အခုချိန်မှာကျွန်တော်အနေနဲ့မြန်မာတနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေကိုအသေးစိတ်စပီးအောင်လုပ်ပေးပါမယ်။ဒီမော့ဆိုနဲ့လိုက်ကောတိုက်ပွဲဖြစ်ပါတယ်။ဒီမော့ဆိုနဲ့လိုက်ကောတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်ကအယောက်30ဦးသေဆုံးပြီးလက်နက်တွေအများအပြားကျွန်တော်တို့သိမ်းဆည်းရမိပါတယ်။ဒါကတော့ထူးခြားသောအောင်ပွဲဖြစ်ပါတယ်။နော်။အဲ့တော့လက်နက်တွေအများအပြားကျွန်တော်တို့အခုဆိုလို့ရှိရင်သိမ်းဆည်းထားပါပြီ။စစ်ကောင်စီရဟရင်တစ်စင်းကိုလည်းလုံးဝပစ်ချလိုက်ပါပြီ။ကဲစစ်ကောင်စီတွေမင်းတို့တတ်တီရှင်မင်းတို့ရဟရင်တွေစက်တက်လာခဲ့ကြ။ရဟရင်တစ်စင်းကိုငါတို့ပြစ်ချလိုက်ပြီ။မီးလောင်သွားတယ်။နောက်တင်ငါတစ်စီးကိုလည်းငါတို့မီးလောင်ဖျက်ဆီးပလိုက်တယ်။ကဲဒီမော့ဆုနဲ့လိုက်ကောတဲ့။အဲ့တော့ဒီမော့ဆုနဲ့လိုက်ကောဆိုတော့နေတိမြန်မာမှာရှိနေတဲ့မိဘပြည်သူများအထူးကျေးဇူးတင်ပါတယ်။ဟိုရပိုင်းကကျွန်တော်တို့တွေဒါကျွန်တော်တို့အမှအဲ့ဘက်ကမှာရှိနေတဲ့ပြည်သူကပွဲတပ်ဖွဲ့တွေအရေးပေါ်ကျွန်တော်တို့စီးလို့အပ်တာတွေတိုက်ပွဲအတွက်ကြိုတင်ပြင်ဆင်ရမယ့်ဟာတွေအစားအသောက်တွေကြိုတင်ကျွန်တော်တို့ပို့ဆောင်ပေးနိုင်ခဲ့တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်။အဲ့တော့ဤတိမြန်မာမှာရှိနေတဲ့မိဘပြည်သူများအဖက်ဘက်ကနေကူညီဝိုင်းဝန်းပံ့ပိုးပေးကြတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်။အားကြောင့်ဟိုတလောရံလည်းကျွန်တော်တို့အရေးပေါ်ကျွန်တော်တို့စီးလေးတွေဝယ်ကြတာလေ။အများကြီးပါအများကြီးနော်အဲ့ဒီအတွက်အများကြီးကျေးဇူးတင်တယ်။အားကြောင့်တိုက်ပွဲတစ်ခုဖြစ်ပြီဆိုလို့ရှိရင်ပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုကအများကြီးအရေးကြီးပါတယ်နော်။အဲ့တော့ကင်းနီပြည်နယ်ဒီမော့ဆိုမြို့နယ်မှာတိုက်ပွဲတွေဖြစ်တဲ့အခါမှာအကြမ်းဖက်စစ်ကောင်စီတွေဘက်ကရုတ်ပြက်ဆင်းပြက်အယောက်30လောက်တေးပြီးကျွန်တော်တို့အခုချိန်မှာမြေပြင်အနေထားမှာလက်နက်တီတော်တော်များများကိုတင်ဆက်ရမိထားပါပြီ။ KNDF ဘက်ကလည်းဒီသတင်းကိုတရားဝင်ထုတ်ပြန်ကြေညာထားပြီးသွားပြီဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကင်းပြည်နယ်မှာကင်းနီပြည်နယ်မှာဒီစစ်သားတွေကိုရဆိုင်ရှိမှလည်းတည်တယ်လို့တင်ကားပေါ်မှာလည်းပပတ်ဆက်ဆက်ရေရဆက်ဆက်တည်နေပါလေ။စီရဟရင်လည်းပြေချကန်တယ်လို့တင်ကားတစ်စီးလည်းပျက်စီးပြီးတန်ကြက်ကကားတွေလည်းဒါသူတို့ခွေးပြေးဝက်ပြေးတန်ကြက်ကကားတွေလည်းခွေးပြေးဝက်ပြေးသတင်းရဒီလိုမျိုးတန်ကြက်ကကားတွေလည်းခွေးပြေးဝက်ပြေးလူရင်ခွေးပြုတ်ဝက်ပြီးပြရတာမဟုတ်တန်ကြက်ကကားတွေလည်းခွေးပြုတ်ဝက်ပြီးပြီ။နော်လူရင်မဟုတ်ဘူးတန်ကြက်ကကားတွေလည်းခွေးပြုတ်ဝက်ပြီးပြရတဲ့အစင်းတွေကိုသူတို့ဖြစ်သွားပါတယ်။တိုက်ပွဲကတော်တော်ဆိုးသွားတာနော်။အဲ့တော့ဒီနေ့ Rycor မျိုးတိုက်ပွဲမှာပေါ့နော်အကြမ်းမစစ်ကောင်စီတပ်များကိုချေမှုန်းတိုက်ခိုက်ရင်းနဲ့ PDF Rycor မှရဲဘော်တို့လည်းကြာဆုံးခဲ့တယ်လို့သိရပါတယ်။ဒါကိုလည်းတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဒဇေရှိမောင်းကန်သာသနာနယ်မြေတော်တိုက်ရှိပြည်သူပိုင်းနေအိမ်များကိုအကြမ်းမစစ်ကောင်စီဘက်ကမိရှုတာတွေဖျက်ဆီးတာတွေလုပ်တယ်လို့လည်းကျွန်တော်တို့သိရပါတယ်ခင်ဗျာ။ရန်ကုန်မှာပါကတများအဖွဲ့ချုပ်မှာဥဝေစားဆောင်များဖြန့်ပြီးတော့မှာဥဝေစတေကာကမ်ပိန်းကိုလည်းအောင်မြင်စွာပြုလုပ်နိုင်ခဲ့ပါတယ်။စီတီမှာရောက်နေတဲ့မြန်မာနိုင်ငံသားများစုပေါင်းပြီးတော့မှာအကြမ်းဖက်စစ်စစ်တပ်စံကြီးဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ရင်းမပင်မှာလည်းဖက်စစ်စစ်ကောင်စီစံကြီးဒေသခံများပြည်သူများချီတက်ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်တယ်လို့စေကြီးရွာမှာလည်းအကြမ်းမစစ်ကောင်စီတော်လှန်ပြည်သူများချီတက်ဆန္ဒပြမှုတပိတ်တွေပို့ပြီးတော့မှအရှိန်အဟုန်မြင့်အောင်မြင်ခဲ့ပါတယ်ခင်ဗျာ။စွီတင်မှာရောက်နေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကပူပေါင်းပြီးတော့မှအကြမ်းမစစ်အာဏာရှင်စန့်ကြီးရေးဆန္ဒပြမှုတပိတ်တွေကိုအင်တိုင်းအားတိုင်းနဲ့ပါဝင်ဆန္ဒပြခဲ့ပြီးခဲ့ကြပါတယ်။အာဏာရှင်မှန်တမ်းမြန်မာပြည်ကနေအကုန်မောင်းထုတ်ကြမှာဖြစ်တယ်လို့ဆက်လက်ပြီးတော့မှကြွေးကြော်တန်နေတဲ့သူအကြမ်းမစစ်အာဏာရှင်စန့်ကြီးရေးတွေကိုဆက်လက်ဆန္ဒပြသွားကြမှာဖြစ်ပါတယ်။တော်ဝင်မှာလည်းယနေ့ညပိုင်းအချိန်ထိကိုအခြေခံပညာကျောင်းသားများတက်မကနဲ့လူငယ်တွေဦးဆောင်ပြီးတော့မှဆက်လက်ပြီးအကြမ်းမစစ်ကောင်စီကိုမောင်းထုတ်တဲ့ဆန္ဒပြမှုတပိတ်တွေယနေ့ညပိုင်းအချိန်ထိကိုအင်အားများပြားစွာနဲ့ဆန္ဒပြနိုင်ခဲ့ကြပါတယ်ခင်ဗျာ ARD မြစ်အတွင်းမှာတွာလာနေတဲ့အကြမ်းမစစ်ကောင်စီတင်မော်ကို KIA နဲ့ PDF တွေကပူးပေါင်းပြီးတိုက်ခိုက်ပြီးပြင်းလွန်လိုက်တဲ့အခါမှာမော်တင်တစီနှမြုပ်ပြီးတော့မှကျွန်တော်တို့အကြမ်းမစစ်ကောင်စီဘက်ကစစ်သားတွေ50ဦးထက်မနည်းတခါလဲပွဲချင်းပြီးအေယာဝတီမြစ်ကြီးကဝါမျိုးသွားပြီဆိုတဲ့အကြောင်းသတင်းကောင်းပါလိုက်ပါတယ်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါတမကသပိတ်စစ်ကြောင်းဆရာတော်များအကြမ်းမစစ်ကောင်စီတော်လှန်ရေးညာသပိတ်တွေလဲဆက်လက်ပြီးအောင်မြင်သလိုအရာတော်မှာလဲဖက်စစ်စစ်ကောင်စီစန့်ကြီးစွန့်ခွန်ဆောင်လုံးဝစန့်ကျင်နေဆိုတဲ့အကြောင်းဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်အရာတော်မျိုးနယ်မှာလဲဘုံရန်သူကိုချေမှုန်းကြမယ်တပ်ပေါင်းစုကိုတိစောက်ကြမယ်စာတမ်းတွေနဲ့အတူဆန္ဒပြမှုတွေပုံမှုပြီးအရှိန်ကောင်းလာပါတယ်ဝင်ကြီးဌာနအသီးသီးမှရှိနေတဲ့စီရံဝန်ထမ်းများရဲ့ကိုယ်ရည်အခြေများကိုကောက်ခံပွင့်အတွက်စစ်ကောင်စီတွေဘက်ကနေရုံမာတဲ့အကြံစီဆက်လက်ပြီးတော့မှပြုလုပ်နေတယ်လို့သိရပါတယ်။ရန်ကုန်မြို့နယ်မှာလည်းဟွန်ဆန်နဲ့မြောင်းလိုင်းကိုအာတုပအခမ်းအနားဖြင့်မိတကြိုလို့တဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။စုံချောင်းမှာလည်းအကြံမဲ့စစ်ကောင်စီတော်လှန်ပြည်သူများချမ်းသာကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့ရန်ကုန်မှာမိုးပြန့်ပူပေါင်းအလုံးတရာကျော်ပြည့်လွတ်တင်ပြီးဆင်ရနာရှင်စန့်ကြီးဆန္ဒပြမှုတပိတ်တွေပြုလုပ်ခဲ့ပါတယ်။ကမ္ဘာလမ်းမှာစစ်သားအချင်းချင်းစကားများပြီးပြစ်ခတ်မှုတွေဖြစ်ပြီးခလာရ140မှာတရင်မှုဘူကြီးတက်ကြက်ကြီးနဲ့တက်တာစုစုပေါင်း4ဦးပါဆိုလို့ရှိရင်တော့တည်ဆုံသွားပြီဆိုတော့အကြောင်းသတင်းကောင်းပါအပ်လိုက်ပါတယ်။
နာမည်ကျော် CC 1တောင်ကုန်းမှာပေါ့နော်ဒီ KIA နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်တယ်လို့စစ်ကောင်စီဘက်ကအထိနာနေတယ်ဆိုတဲ့အမည်ပြင်အနေထားသတင်းတွေကိုရရှိထားပါတယ်ခင်ဗျာမြန်မာအကြမ်းဖက်ဆင်ရနာရှင်စန့်ကြီးဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်ရန်ကုန်မြို့နယ်ကိုကုရှိစစ်တရားမှုအကြမ်းဖက်စစ်ကောင်စီတွေဘက်ကတပ်ဆွဲထားတဲ့နေရာတွေကိုရန်ကုန်တိုင်းစစ်ဒေသခွဲကိုကေးအဖွဲ့ကပြစ်မှတ်ထားပြီးတိုက်ခိုက်ခဲ့ပြီးစစ်သား၄ဦးထက်မနည်းသေဆုံးပြီးအများပြားထိခိုက်ဒဏ်ရာရပါတယ်တော်ဘုံမျိုးနဲ့မြောက်ကလာပါမျိုးနဲ့လှိုင်တာမျိုးနဲ့တာကီတာမျိုးနဲ့အင်းစိမ်မျိုးနဲ့ထန်းတပင်မျိုးနဲ့လည်းတကွာသုံးကွာမျိုးနဲ့လမ်းမတော်မျိုးနဲ့စံချောင်းမျိုးနဲ့တို့ပဲဖြစ်ပါတယ်ခင်ဗျာ။မြိုင်မျိုးနဲ့မှာလည်းအကြမ်းမဲ့စစ်အာဏာရှင်စန့်ကျင်ရေးနဲ့ပတ်သက်ပြီးတော့မှဆန္ဒပြမှုတွေတပိတ်တွေဆက်လက်ပြီးအောင်မြင်ခဲ့ပါတယ်။ရန်ကုန်မှာကဘာတီတွေးဦးရမ်းမချိဘူးဆိုတဲ့စာရဏိကိုကင်ဆောင်ပြီးအကြမ်းမဲ့စစ်ကောင်စီစန့်ကျင်ဆန္ဒပြမှုတပိတ်တွေဆက်လက်ပြီးလို့အောင်မြင်ခဲ့ပါတယ်။ရိုက်ကောကိုစစ်ကောင်စီဘက်ကလေတိုက်ကနေပြီးတော့မှပြစ်ခတ်တိုက်ခိုက်တော်ညာလည်းပဲဟက်စီဘီကပြုတ်ကျသွားပါတယ်ခင်ဗျာ။မြေပြင်မှာလည်းအကြမ်းမဲ့စစ်ကောင်စီတွေတော်တော်များများအထိခိုက်ကြဆုံးပြီးမတပေါ်ကြရဲဆိုတဲ့သတင်းတွေနဲ့အတူယင်းနေ့လူမှုကွန်ရက်ပေါ်မှာဝေစာခဲ့ပါတယ်ခင်ဗျာ။မတူဘီဟာခန်လမ်းမအနောက်ဘက်ကိုစစ်ကြောင်းထူလာတဲ့အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်များတွေ့တဲ့များဒေသခံရွာသားတွေကိုဖမ်းဆီးနေတာတွေကိုလုံမြဲလို့သိရပြီးတော့ရွာသား6ဦးခန့်ရွေချက်မဲ့အဓိပ္ပာယ်မဲ့နဲ့တပ်ဖြတ်ခံရဲဆိုတဲ့သတင်းတွေကိုလည်းကြားသိထားပါတယ်ခင်ဗျာ။ရိုက်ကောမျိုးကိုတရားမဝင်အကြမ်းစစ်ကောင်စီတွေကဘုံကျဲတိုက်ခိုက်တာတွေကိုလုတဲ့အတွက်ကြောင့်အဲ့လိုမျိုးဘက်ကလှုပ်လာပါတယ်။ဒါပေမဲ့အကြမ်းစစ်ကောင်စီတပ်ကအတိတော်တော်လေးနာသွားပါတယ်ခင်ဗျာ။ရခိုင်ဝယ်စံညူးနဲ့ရန်ကုန်ခေတ္တသတင်းဌာနမှအက်ဒီတာတွေကိုပုံမှန်124ကကြည့်ပြီးအတရားမဝင်အကြမ်းစစ်ကောင်စီတွေဘက်ကနေအမှုဖွင့်ပြီးတော့မှလိုက်လံဖမ်းဆီးနေတယ်ဆိုတဲ့အမည်ပြင်အနေထားသတင်းတွေကိုလည်းသိရပါတယ်။မန္တလေးတိုင်းဒေသကြီးလွတ်တော်တွေမှာကင်းကိတ်ပါဘုံတွေကွဲတယ်လို့အရာရှိအပါဝင်စစ်သား3ဦးတေဆုံးနိုင်ပါတယ်။အောင်မီတာဆံမှာဘုံတွေဟာဆက်တိုက်ဆိုးတယ်လို့ပောက်ကွဲမှုတွေဆက်လက်ပြီးဖြစ်နေပါတယ်။ပခုတ်ကူကာကွယ်ပစ္စည်းစိတ်ုံနဲ့လှည့်ကင်းအဖွဲ့ကိုရှုရှုတင်းတိုက်တယ်လို့ဘုံမိုင်းမှဖြစ်တိုက်ခိုက်ပါတယ်။ဝါခေမာမျိုးနဲ့ရဲစခန်းနဲ့လက်ပစ်ပုံတွေပြစ်ခတ်တိုက်ခိုက်ခံရပါတယ်ခင်ဗျာ။ဖားကံမာကတော့အန်နီဂျီနဲ့အာနာရှင်ဟွန်ဆန်တပ်ပုတ်ကိုမီရှုပြီးဆီယနာရှင်စန့်ကြီးဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ခဲ့ပါတယ်ခင်ဗျာ။မြိုင်မှာတကူရွာမှာအကြမ်းမဲ့စစ်ကောင်စီကရွာသား30ဦးကိုဖမ်းဆီးပြီးစီယူနီဖောင်းလို့များအတင်းကြပ်ဝင်ဆင်ခံပြီးလူသားတိုင်းအဖြစ်ပြုလုပ်နေတယ်လို့လည်းကျွန်တော်တို့သတင်းရရှိထားပါတယ်။ကော့ဂရိတ်အခြေစိုက်စစ်ကောင်စီတပ်ခမာယာ69အမြောက်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ဘုံကြီးကျောင်းနေအိမ်များပျက်စီးပြီးပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာ။ရန်ကုန်လမ်းမတော်ရဲစခန်းမှာဘုံပေါက်ကွဲသလိုစမ်းကြောင်းမှာလည်းဘုံတွေကွဲပါတယ်။အခြေတကူမှာလည်းဘုံပေါက်ကွဲမှုကြောင့်တဦးသေဆုံးပြီးတော့မှအပြင်းထန်ဒဏ်ရာရပါတယ်။ထန်တဲ့မြေမှာလည်းအကြမ်းမဲ့စစ်ကောင်စီစစ်တပ်ပိုင်းမိုင်းတောင်ဝတိုင်းဖောက်ခွဲဖြစ်စီခံရပါတယ်။ဖြူပူမှာကတော့အကြမ်းမဲ့စစ်တပ်စန့်ကြီးချီတဲ့ဆန္ဒပြမှုတွေတည်အောင်မြင်ခဲ့ပါတယ်။ရှမပင်ခိုင်မှာတော့ကြေးရွာပေါင်းစုံစုပေါင်းပြီးအကြမ်းမဲ့စစ်တပ်ဖြန့်ဖြုတ်ချရေးစန့်ကြီးဆန္ဒပြမှုတွေတည်အောင်မြင်ခဲ့ပါတယ်။ရိုက်ကော်မြို့အပါဝင်ကင်းပြည်နယ်ကိုတရားဝင်အကြမ်းမဲ့စစ်ကောင်စီကထိုးစစ်ဆင်လာတဲ့အတွက်ကြောင့်ပြည်သူ2000ကျော်ယခုချိန်မှာစစ်ပေးရှောင်နေရပါတယ်။အရေးပေါ်အကူအညီတွေလိုအပ်နေပါတယ်အမြန်လိုအပ်နေတဲ့အတွက်ကြောင့်အမြန်ဆုံးလှူဒန်းပြီးတော့မှဝင်ရပေးကြဖို့အတွက်အားလုံးကိုတိုက်တွန်းလိုက်ရပါတယ်ကော့ကရီမှာစီပေါ့ဆန်ကနှစ်စီပြစ်ခတ်ခံရပြီးတော့မှအချမ်းဘက်စစ်ကောင်စီဘက်ကလက်နက်ကြီးများဖြင့်ရွာများကိုပြစ်ခတ်ပြီးရွာသားတွေဦးတန်းရပါတယ်လေရင်စီတင်ကမဟုတ်ဘူးဆိုတဲ့အကြောင်းကုမ္ပဏီဘက်ကလည်းရှင်းလင်းပြောကြားထားတဲ့အခါဒီကလေးရှိတယ်လို့သိရပါတယ်ခင်ဗျာတရားမဲ့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းနိုင်ငံရေးကမ္ဘာနိုင်ငံဘက်ကနေမှပိတ်မိနေတဲ့ဒီအကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကိုကူညီဖို့အတွက်လာရောက်ခဲ့တဲ့ခွန်စင်ရဲ့ခီးစဉ်ရလက်တစုံတရာမရပဲပြီးဆုံးသွားပါတယ်။တရားမဲ့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းကိုအတိမပြုလက်ဆောင်ပေးစားတော့ပြန်သွားတယ်လို့ခီးတယ်တွေကတော့ဆုံးဖြတ်ချက်ပြုကြပါတယ်။ပြည်သူလူထုကိုတတ်ဖြတ်နေတဲ့စစ်ကောင်စီရဲ့လေတပ်အရာရှိ50ဦးစီးရင်ကိုဒါထုတ်ပြန်ထားပြီးသွားပြီဖြစ်ပါတယ်နော်။ဒါတွေအားလုံးကကျွန်တော်မြန်မာပြည်နဲ့ပတ်သက်တဲ့ဒါဟိုသတင်းထူးလေးတွေဖြစ်ပါတယ်ခင်ဗျာအဲ့တော့အခုဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီတည်နေပြီးတော့မှညမအိပ်ပျော်တဲ့အဆင့်တီကိုရောက်သွားပါပြီအဲ့ဒါမှလည်းဆိုလို့ရှိရင်ကင်းဒီအမျိုးသားကာကွယ်တပ်ကအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ရဟန်းရင်တစည်းကိုလှန့်လန့်ပပအောက်ကနေလှော်တုတ်ပေးလိုက်တယ်သူတို့တင်ကားတစည်းရနဲ့ပျက်စီးဆုံးရှုံးတယ်လို့အကြမ်းမဲ့စစ်ကောင်စီဘက်ကအယောက်30လောက်တိတ်ဆုံးသွားတယ်ဆိုတော့ကအကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းစိုးဝင်ပြည်ရေးမင်းတို့ဒီညအိပ်ပျော်နေကြပါစေလို့ပြောရင်းနဲ့ပဲဒီနေ့ညစပီအောက်ကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာ။